ခွဲစည်းပုံအခြေခံဥပဒေပုံမှန်59စာလုံးကိုဒေါန်ဆန်းစုကြည်တယောက်တည်းအတွက်ပြင်ဆင်တင်တယ်လို့တန်ကားတော်တချို့ကသုံးသပ်ပြောဆိုထားပါတယ်ဒေါ်သူသူအောင်ကပြောပို့ထားပါတယ်ခင်ဗျာ ခွဲစည်းပုံအခြေခံဥပဒေပုံမှန်59စာလုံးဆိုင်ငံ့ရေးအတွက်ဒုတိယအကြိမ်ပြည်တော်စုလွှတ်တော်အစည်းအဝေးမှာတင်သွင်းသွားမယ်လို့ ဒေါ်ကမကြီးဒေါ်ဖန်းဖူကြီးကသာလင်ဖန်းဖောင်နိုင်မီဟုယုံကြည်သောကြောင့်၅ဖက်ကိုဖလုံးကိုဒေါ်ဖန်းဖူကြီးတယောက်အနေဖြင့်ဖွင့်ချက်အနေဖြင့်ပြင်ဖင်သင့်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေ59စာလုံးကိုပြည်ထောင်စုလွှတ်တော်မှာဆိုင်ငံ့ဖို့တင်သွင်းတာတွေကိုလှုပ်ထုတ်လုပ်နေကြပြန်လည်ပြင်ဆင်တင်တယ်လို့ရွှေဝါရောက်တန်ကားတော်ကွန်ရက်ကဦးဆောင်စီရော်ကမိန့်ကြားခဲ့ပါတယ
အနာရတဲ့ပါတီအနေနဲ့လည်းပဲလောက်ထုံးလို့လောက်ထုံးလို့နေကြကြအာငါတော့အာနာရပြီလေဆိုပြီးတော့ငါတကောမကောပဲနဲ့လောက်ထုံးလို့နေကြကြနဲ့ဒီဥစ္စာကိုပြင်ဆင်တဲ့နေပေါ့ဒါဘုန်းကြီးတို့ကတော့ဒီ59လို့စလုံးအစကရေကဒီ2008ထဲမှာမပါလီကောင်းနေပဲပေါ့ဖွဲ့စည်းပုံအခြေခံ59စလုံးမှာပါတဲ့နိုင်ငံသားသားခံယူထားတဲ့တာသမီးဇနီးခင်မွန်ရှိသူတွေဟာတမရမဖြစ်စေရဆိုတဲ့ပြဋ္ဌာန်းချက်ဟာဒေါအောင်ဆန်းစုကြည်တမရဖြစ်ရေကိုတားဆီးနေတာဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုအတွက်ပြည်သူတွေအပါအဝင်ယဟန်တန်ဃာတော်တွေပါအမျိုးမျိုးစူးစမ်းခဲ့ပေမဲ့လက်ရှိအခြေအနေထိအောင်မြင်ခဲ့ခြင်းမရှိသေးပါဘူးရှင်ကျမတူတူအောင်ကသတင်းပေးပို့ထားတာပါ